1564နှစ်မြန်မာတက္ကသိုလ်1382ခုနှစ်ခရစ်နှစ်9ရက်တလ2021အင်္ဂါနေ့ရန်ကုန်တိုင်းတကုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရှိုးဝဝင်းကျောင်းမဟုတ်ပဒနာဓမ္မရိပ်သာရေးအတွင်းညစဉ်ညစဉ်သင်ကြားပို့ချလျက်ရှိသောအဘိဓမ္မထိုင်ရာဤအခြေခံသင်တန်းတရားတော်တရား5ချိန်မြောက်ဖြစ်ပါတယ်ဒီနေ့သင်္ဏမစခင်တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတသုံးချိန်ရွတ်ဆို၍ဘုရားရှိခိုးကြရအောင်နမောတတဘဂဝါတော်အရဟတော်ဓမ္မာသံဗုဒ္ဓတ္တနမောတတဘဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတ္တဒီကနေ့အားလုံးသောဓမ္မမိတ်ဆွေယောဂီသူတို့ဆင်အပေါင်းတို့အားအဘိဓမ္မာသင်္ဏတရားမှာနိဗ္ဗာန်အကြောင်းကိုဆက်လက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။နိဗ္ဗာန်နဲ့ဆက်ဆက်ပြီးတော့ဆက်လက်ပြောပြပေးရမယ်ဆိုရင်တော့ဖြင့်နိဗ္ဗာန်ဆိုတာနိယေဝါနာယေဆိုပြီးတော့စကလုံးလေးနှလုံးဖြစ်ပါတယ်။နိဆိုတဲ့စကလုံးလေးယေဝါနာဆိုတဲ့စကလုံးလေးယေအဲ့ဒီစကလုံးလေးနှလုံးကိုတွေ့ထားတော့နိနဲ့ဝါနာနဲ့ပေါင်းတော့နိဝါနာနိဗ္ဗာနတလို့ဖြစ်သွားတာဝါနာဆိုတာဘာပြောတာလဲလို့မေးရင်တဏှာလို့အဓိပ္ပာယ်ရတယ်ဝါနာဆိုတာတဏှာနိဆိုတာကတော့မရှိတာလွတ်မြောက်သွားတာထွတ်မြောက်သွားတာမရှိတာဒီလိုပေါ့နိဝါနာဆိုတော့တဏှာမရှိတာတဏှာမရှိတာနိဗ္ဗာန်တဏှာကနေထွတ်မြောက်သွားတာတဏှာဤအာယုံကနေပြီးတော့လွတ်မြောက်သွားတာတဏှာကျွန်ဖြစ်မှလွတ်သွားတာကိုနိဗ္ဗာန်လို့ခေါ်တယ်နိဗ္ဗာန်ရောက်မှသာလျှင်တဏှာဤကျွန်ဖြစ်မှလွတ်ကင်းမှဖြစ်တယ်နိဗ္ဗာန်မရောက်သေးသမျှတော့တဏှာကျွန်ခံနေကြရအောင်မှာပဲဖြစ်ပါတယ်အဲတော့တဏှာမှလွတ်မြောက်တဲ့သဘောတဏှာလက်ကလွတ်သွားရင်နိဗ္ဗာန်ရောက်သွားတာဖြစ်ပါတယ်နိဗ္ဗာန်မရောက်နိုင်ကြသေးတာဒီတဏှလက်ကမလွတ်သေးလို့ဖြစ်ပါတယ်တဏှလက်ကလွတ်အောင်ကြိုးစားမှနိဗ္ဗာန်ရောက်မှာဖြစ်ပါတယ်တဏှကတော့တော်ကောင်းများဦးစင်းများကိုသားလေးနဲ့ချော်လိုက်သမီးလေးနဲ့ချော်လိုက်ဇနီးခင်ပွန်းလေးနဲ့ချော်လိုက်စီးပွားဥစားလေးနဲ့ချော်လိုက်ဒီတန်ត្រာထဲမှာပြောနေအောင်ချော်တာတဏှကချော်တာဖြစ်တယ်အဲ့ဒီတဏှကချော်တော့တန်ត្រာထဲမှာပြောနေတာဖြစ်ပါတယ်အေးတော်ကောင်းများဦးစင်းများမှာဉာဏ်ဒီရလာပြီဆိုရင်တော့ဖြင့်တန်တရာတွေမှာမပြောတော့ဘူးတန်တရာတွေကလွတ်ချင်လာတယ်ကျွတ်ချင်လာတယ်တဏလက်ကလွတ်ချင်လာတယ်ကျွတ်ချင်လာတယ်တဏခိုင်းတဲ့အတိုင်းလုံနေရတာပဲတဏကကောင်းကောင်းကလေးစားခြင်းနဲ့ဆိုတော့လဲရှာကြွေးရကောင်းကောင်းကလေးဝတ်ခြင်းနဲ့ဆိုတော့လဲရှာပေးရကောင်းကောင်းကလေးနေခြင်းနဲ့ဆိုတော့လဲပဲပြုပြင်ပေးရတဏခိုင်းတဲ့အတိုင်းလုံနေရတာပဲတဏကြုံခံနေရတာပဲလို့နားလေသဘောပေါက်ပြီးတော့အဲ့ဒီတဏကြုံဖြစ်ကလွတ်ကင်းအောင်ချင်းချံကြိုးကိုပွားများအားထုတ်လိုက်ရင်တဏကြုံဖြစ်ကလွတ်ပြီးတော့တဏလက်ကလွတ်ပြီးတော့နိဝါနဝါနဆိုတာတဏနိဆိုတာကမရှိတော့တာလွတ်မြောက်သွားတာအဲ့တော့တဏမရှိတော့တဏရဲ့လက်ကနေလွတ်မြောက်သွားတာအဲ့ဒါနိဗ္ဗာန်ဖြစ်ပါတယ်နိဗ္ဗာန်ကိုမျက်မှောက်ပြုသွားတာဖြစ်ပါတယ်အဲ့တော့ဝါနဆိုတာတဏနိဆိုတာကတော့မရှိတာလွတ်မြောက်သွားတာနိဝါနဆိုတာတဏကနေပြီးတော့လွတ်မြောက်တာကိုနိဗ္ဗာန်ဒီလိုလေးတော်ကောင်းမြတ်တဏကနေထွတ်မြောက်သွားတာလွတ်မြောက်သွားတာကိုနိဗ္ဗာန်လို့ဒီလိုမှတ်လိုက်အဲ့တော့ဒီနိဗ္ဗာန်နဲ့ပတ်သက်ပြီးတော့မနေ့တုန်းကတော်ကောင်းမြတ်ရေတဏကလွတ်မြောက်ဖို့ရာအတွက်အစင်းလှလာကလေးမြင်တဲ့ခံမှလည်းပဲတဏမဖြစ်အောင်လေ့ကျင့်အတန်ကောင်းကောင်းလေးကြားတဲ့ခံမှလည်းပဲတဏမဖြစ်အောင်လေ့ကျင့်အနံ့ကောင်းကောင်းကလေးအရသာကောင်းကောင်းကလေးတွေစားတဲ့ခံမှလည်းတဏ
တဏမဖြစ်အောင်၄ခြင်းဆိုပြီးတော့မနေ့တုန်းကသရောကောင်းများကိုပြောပြပေးထားပြီးဖြစ်တယ်အဲ့ဒီတဏလက်ကလွတ်အောင်သရောကောင်းများဥစဉ်များဟာအခုဌာနတွေပြုကြသီလတွေစောင့်ထိန်ကြဘာဝနာတရားအလုပ်တွေအားထုတ်ကြတဏလက်ကလွတ်အောင်ယုံထွက်နေတယ်လို့ဒီလိုခေါ်ပါတယ်အဲ့ဒီတဏလက်ကလွတ်အောင်ယုံထွက်နိုင်ဖို့ရာအတွက်အခုလိုဗိဓမာတွေသင်နေကြရတာဖြစ်တယ်နောက်နိဗ္ဗာန်တည်းတဲ့လောကုတ္တရာ နိဗ္ဗာန်ပနလောကုတ္တရာသင်္ခါတံဆိုတဲ့သင်္ခပါဠိကိုထောက်ပြီးတော့နိဗ္ဗာန်ဒီလောကုတ္တရာတရားသာဖြစ်တယ်နိဗ္ဗာန်လောကုတ္တရာတရားပဲဒါကြောင့်လောကနိဗ္ဗာန်ဟူ၍မရှိပါဘူးလောကနိဗ္ဗာန်လို့ပြောနေတာကတော့တတော်ကောင်းများကြီးနားလေအောင်သာပြောတာတကယ်ကတော့ဖျားဟောထားတာလောကနိဗ္ဗာန်ရဲ့လို့ဖျားဟောထားတာမရှိပါဘူးတဲ့လောကနိဗ္ဗာန်ဆိုတာတကယ်ကတော့မရှိပါဘူးတဲ့နားလေအောင်ပြောတာ တော်ကောင်းများဥစဉ်များကိုနားလေအောင်ပြောပြခြင်းတာဖြစ်တယ်နိဗ္ဗာန်ဟာလောကီတရားမဟုတ်ဘူးလောကုတ္တရာတရားနိဗ္ဗာန်ံပါဏလောကုတ္တရာသင်္ခါတံနိဗ္ဗာန်ံပါဏနိဗ္ဗာန်တိကလောကုတ္တရာသင်္ခါတံလောကုတ္တရာလောကုတ္တရာဟုဆိုအပ်သောလောကုတ္တရာသဘောပဲအဲ့တော့နိဗ္ဗာန်ဟာလောကုတ္တရာပဲတဲ့ဒါကြောင့်လောကနိဗ္ဗာန်ဆိုတာရှိကိုမရှိပါဘူးတော်ကောင်းများက နိဗ္ဗာန်ကိုမျက်မှောက်ပြုအောင်ယူစားရင်လောကုတ္တရာတရားတို့ရမျက်တွေကိုရမှနိဗ္ဗာန်ရမယ်ဒါလေးကိုမှတ်ထားရနိဗ္ဗာန်ကိုအရိယာများသာမျက်မှောက်ပြုနိုင်တယ်စတုမေကညာနဉာဏိနာသစ္စိကာတ္တဗံစတုမေကညာနဉာဏိနာသစ္စိကာတ္တဗံစတုဆိုတာ၄ပါးမေကဆိုတာကမေညာနဉာဏိနာဆိုတာကဉာဏ်ဖြင့်စတုမေကညာနဉာဏိနာဆိုတာက၄ပါးသောမဉ္ဉံဖြင့်မဉ္ဉံ၄ပါးဖြင့်သစ္စိကာတ္တဗံမျက်မှောက်ပြုအပ်တယ်အဲ့တော့မဉ္ဉံ၄ပါးနဲ့မျက်မှောက်ပြုအပ်တယ်ဆိုတဲ့စတုမေကညာနိနာသစ္စိကာတ္တဗံဆိုတဲ့ပါဠိကိုထောက်ပြီးတော့နိဗ္ဗာန်ဟာမဉ္ဉံ၄ပါးကိုရာပြီးသောအရိယာများသာမျက်မှောက်ပြုနိုင်တယ်အဲ့တော့မျက်မှောက်ပြုနိုင်တယ်ယောဂီများမျက်မှောက်ပြုတယ်ဆိုတာဘာပြောတာလဲမျက်မှောက်ပြုတယ်ဆိုတာကတော့ တော်ကောင်းများဥစဉ်များရဲ့မျက်စိဟာဒီတိုင်းမျက်လွှာချထားတာတော့မျက်စိအောက်ကိုရောက်လာတဲ့အခါမှာတည်တည်ချာချာမြင်ရတယ်လို့နိဗ္ဗာန်ကိုလည်းတည်တည်ချာချာထင်ထင်ရှားရှားမြင်နိုင်တယ်ဒါကိုမျက်မှောက်ပြုတယ်လို့ပြောတာမျက်စိနဲ့ကြည့်ပြီးမျက်စိနဲ့ကြည့်ပြီးတော့မြင်ရတယ်လို့ကိုမြင်ရတာမျိုးသိရတာမျိုးတွေ့ရကြုံရတာမျိုးကိုမျက်မှောက်ပြုတယ်လို့ဒီလိုခေါ်တာ အဲ့တော့မဉ္ဉံ၄ပါးကိုရာပြီးသားအရိယာများသာမျက်မှောက်ပြုနိုင်တယ်မြင်နိုင်တယ်ဥရုဇဉ်လူသားများမမြင်နိုင်ဘူးတဲ့ဥရုဇဉ်လူသားများမမြင်နိုင်ကြဘူးတဲ့ကလျာဏပုရုဇဉ်များအနိအားဖြင့်ကလျာဏပုရုဇဉ်ဆိုတာယောဂီများဥဇဉ်များအခုတရားတွေယူဆောင်အားထုတ်နေတဲ့ယောဂီသရောဇဉ်တွေဒါနတွေပြုသီလတွေစောင့်သိဘာဝနာတရားတွေပွားများအားထုတ်နေတဲ့ပုဂ္ဂိုလ်တွေအဓိကအပြင်တရားအားထုတ်နေတဲ့ပုဂ္ဂိုလ်တွ
ဒီလိုပြောတာပေါ့ယောဂီများတရားတွေအားထုတ်လာတဲ့ခါကျတော့ဟိုတဏမရှိတဲ့နေရာသည်နိဗ္ဗာန်ပဲတဏကိုရင်နိဗ္ဗာန်တဏနေရောနိဗ္ဗာန်နဲ့တဏကိုရင်နိဗ္ဗာန်ပဲတဏချုပ်ရင်နိဗ္ဗာန်ပဲတဏမရှိရင်နိဗ္ဗာန်ပဲဆိုတော့ ကလျာဏပုရုဇေမြတ်အနေနဲ့ကတော့မှန်းဆပြီးတော့သိနိုင်တယ်တာမန်ပုရုဇေပုဂ္ဂိုလ်များ တော်ကောင်းမြတ်၏နိဗ္ဗာန်ကိုမမြင်နိုင်ဘူးလို့ဒီလိုနားလည်ရမယ်တာမန်ပုရုဇေပုဂ္ဂိုလ်တွေကတော့နိဗ္ဗာန်ကိုမြင်ရမှာမဟုတ်ဘူးအဲ့ဒါလေးကိုတော်ကောင်းမြတ်သတိထားကြမှာဖြစ်တယ်လောကုတ္တရာလောကုတ္တရာမဲ့ညံလေးပါးရမှာသာလျှင်နိဗ္ဗာန်ကိုမြင်နိုင်တယ်အဲ့ဒီမဲ့ညံလေးပါးကိုမရသေးဘူးဆိုရင်ပုရုဇေပုဂ္ဂိုလ်တွေဘယ်နည်းနဲ့မှနိဗ္ဗာန်ကိုမမြင်နိုင်ဘူးအဲ့တော့
နားလေချာရမယ်သဘောပေါက်ကြရမယ်နိဗ္ဗာန်ကိုမှန်းဆပြီးတော့မြင်နိုင်တယ်လို့သဘောပေါက်ပါအဲ့တော့နိဗ္ဗာန်ရဲ့သဘောနိဗ္ဗာန်ဟာလောကုတ္တရာတရားဖြစ်တယ်နောက်မဲ့ဉဏ်၄ပါးဖြင့်မြင်အပ်တယ်မျက်မှောက်ပြုအပ်တယ်လို့ပြောထားတဲ့အတွေ့အကြောင်းမဲ့ဉဏ်ရတဲ့ပုဂ္ဂိုလ်များမှသာလျှင်နိဗ္ဗာန်ကိုမြင်နိုင်တယ်သိနိုင်တယ်ဆိုတာလည်းပဲသာတော်ကောင်းမြတ်တစ်ချက်မှတ်သားကြရမှာဖြစ်တယ်
Megaphalana maramana bhuten sore pali ko thau nibbana ni mepho tiya mya yi ayon phit yi nibbana ko mepho tiya mya da ayon pyu nai yi de a lo mepho tiya mya da ayon pyu nai yi now tana ko wana lo kho ya de da li le be thoro kaung mya dai mat da sia kaung de tana ko wana lo kho ya la achou tama di awot da sa ne da sa ko set twe ဆက်ချုပ်ပြီးတကယ့်သူအချုပ်သမားကတော့ဝဆတဇာနဲ့တဇာကိုအဲဆက်သွယ်ပြီးတော့ဆက်ပြီးလိုက်တာချုပ်ပြီးလိုက်တာအဝတ်နှစ်စသုံးစလင်းကားဆေးစအဲ့ဒါတွေကိုအချုပ်သမားချုပ်လိုက်တော့အကုန်လုံးဆက်ဆက်သွားတာပေါ့အချုပ်သမားဒီတဲ့အဝတ်တဇာနဲ့တဇာကိုဆက်သွယ်ဆက်ချုပ်ပြီးတကယ့်သူတဲ့တဏှာဒီပြစုံပံပွားနဲ့အနာကပွားကိုဆက်စပ် ပြီးတဲ့တော့ကြောင့်တဏှာကိုဝါနာလို့ခေါ်တာဘာဖြစ်လို့ခေါ်တာလဲအဝတ္တဇာနဲ့တဇာကိုတဲ့တတော်ကောင်းများစက်ပြီးတော့ဆဲချုပ်သမားဟာချုပ်ပြီးလိုက်တဲ့ခါမှာဆက်သွားတယ်လို့ပဲတဲ့အခုပြစုံပံဘွားနဲ့နောက်အနာကဘွားနဲ့ဟုတ်တခါလဲဘွားတွေဆက်သွားအောင်တတော်ကောင်းများတဏှာကဆက်ပြီးလိုက်တာတဏှာကဆက်ပြီးလိုက်တာတဏှာဟာအချုပ်သမားနဲ့တူတယ် တော်ကောင်းများဒီဘဝရနေတယ်ဒီဘဝရတော့ဦးရတဲ့ဒုက္ခနာရတဲ့ဒုက္ခသိရတဲ့ဒုက္ခရတာမလို့လူတာမရတဲ့ဒုက္ခချစ်ခင်နေတဲ့ပုဂ္ဂိုလ်တွေနဲ့ခွဲခွာရတဲ့ဒုက္ခမချစ်ခင်မနေတဲ့ပုဂ္ဂိုလ်တွေနဲ့အတူတွဲရတဲ့ဒုက္ခဖြစ်ဒုက္ခပြေဒုက္ခအဲ့ဒီလိုဒုက္ခပေါင်းတောင်းချောက်ထောင်တဲ့ဒီဘဝမှာနေနေရတာတောင်မှတော်ကောင်းများကြီးတဏှာကမဟုတ်ဘူးလူဘဝပျော်စရာကောင်းတယ်လို့ပ
တဏှာကနေဆွဲချုပ်လိုက်တာနောက်ဘဝပါတွေ့သွားရောနောက်ဘဝပါကတ်သွားရောနောက်ဘဝပါတခါတည်းဆက်သွားရောဒီတဘဝနဲ့ပြီးရမယ့်ကိစ္စဟာတားလေးနဲ့အသိပြောစရာကောင်းတာသမီးလေးနဲ့မှပြောစရာကောင်းတာဇနီးခင်မွန်းလေးနဲ့မှပြောစရာကောင်းတာဆိုတော့နောက်ဘဝပါဆက်သွားတာဘယ်သူကဆက်ပြီးတာတဏှာဆက်ပြီးတာတဏှာကနေပြီးတော့ဆက်ပြီးချုပ်လိုက်တာတဏှာအချုပ်သမားနဲ့တူတယ်တဲ့အဲ့တော့တော်ကောင်းများဦးစင်းများရဲ့ဘဝဒီဘဝတည်းကနေယုံမထွက်ချင်အောင်တခါတည်းတော်ကောင်းများအဝိဇ္ဇာတွေဆိုလို့ရှိရင်လဲစုပ်ပြဲပြီးတော့မသွားအောင်ဖြတ်ပြီးတော့ယူလို့မရအောင်တခါတည်းတစ်ခုနဲ့တစ်ခုမဆက်ဆက်ဓာတ်တွေတောင်မှဆက်ဆက်အောင်လုပ်ပစ်လိုက်တာတဏှာကလုပ်ပြီးတာတဏှာကနေချုပ်ဆက်ပြလိုက်တာမေဇုပ္ပံဘဝနဲ့အနာဂတ်ဘဝကိုဆက်ဆက်ပြီးတာတဏှာပဲတဲ့ပိစုံပံဘဝနဲ့နာဂဘဝကိုဆက်သွားအောင်ချုပ်လိုက်တာအဲ့ဒါတဏှာပဲတဏှာကအချုပ်သမားနဲ့တူတယ်ဆိုတော့ယေရှုတော်ရှင်အက္ခမဘာဏိတာဘုဘုဆရာတော်ဘုရားကြီးလည်းခဏခဏဟောတယ်နောက်ဘဝကိုလည်းပဲကြိုက်နေတာတဏှာပဲအဲ့ဒါဒီဘဝကဒီဘဝမှာဒီဘဝကြီးရနေတာတောင်မှဒုက္ခတွေရောက်လိုက်တာဒါပေမဲ့လို့ဒီဘဝလေးကိုตายရနေတာတဏှာပဲအဲ့ဒီတဏှာရှိနေတော့နောက်ဘဝလည်းလူကျင်လိုက်တာပဲအဲလူဘဝလူချမ်းသာဆိုပြီးတော့နောက်ဘဝလည်းလူကျင်တာပဲနောက်ထပ်အဲ့ဒီနောက်ဘဝရပြန်တော့အဲ့ဒီရဲ့နောက်ဘဝလည်းထပ်လူကျင်လိုက်တာပဲဘဝတွေတဘဝနဲ့တဘဝတတော်ကောင်းများရင်မပြီးဆုံးအောင်ဆက်ပြလိုက်တာကိုယ်မတော်အောင်ဆက်ပြလိုက်တာချုပ်ဆက်ပြလိုက်တာတဲ့အဲ့ဒါတဏှာကချုပ်ဆက်ပြလိုက်တာတဏှာဟာအချုပ်သမားနဲ့တူတယ်ဒါကိုပြောတာအဲ့တော့တဏှာမှလွမြောက်တဏှာဤအာယုံအပြုမခံရခြင်းကိုတဏှာမှလွမြောက်တယ်လို့ခေါ်တာတဏှာရဲ့အာယုံပြုခြင်းကိုမခံရခြင်းကိုတဏှာမှလွမြောက်တယ်လို့ခေါ်တာနိဗ္ဗာန်အပြာနိဗ္ဗာန်သည်ငြိမ်းအေးခြင်းတန်တိလက္ခဏာအပြင်တစ်မျိုးသာရှိတယ်ငြိမ်းအေးခြင်းသဘောလေးပဲတဲ့နိဗ္ဗာန်နိဗ္ဗာန်သည်ငြိမ်းအေးခြင်းသဘောလက္ခဏာလေးသာလေးရှိတယ်တဲ့အဲ့တော့ကာရဏပရိယာယမှတ်သားကြောင့်ပရိယေအပြင်နိဗ္ဗာန်သည်သာဥပါတိတိတနိဗ္ဗာန်အနုပါတိတိတနိဗ္ဗာန်ဟုနှစ်မျိုးပြား၏တကယ်တော့နိဗ္ဗာန်သည်ငြိမ်းအေးခြင်းတန်တိလက္ခဏာအပြင်တစ်မျိုးတည်းပဲငြိမ်းအေးခြင်းလက္ခဏာအပြင်တစ်မျိုးတည်းပဲတဲ့နိဗ္ဗာန်ငြိမ်းအေးခြင်းလက္ခဏာအနေအချင်းနိဗ္ဗာန်သည်တစ်မျိုးတည်းပဲဒါပေမဲ့လို့ကာရဏပရိယာယမှတ်သားကြောင့်ပရိယေအချင်းတော့နိဗ္ဗာန်သည်သာဥပါတိတိတနိဗ္ဗာန်အနုပါတိတိတနိဗ္ဗာန်လို့နှစ်မျိုးရှိတယ်သာဥပါတိတိတနိဗ္ဗာန်
Anubadidida neiban ho. Ta ubadidida. Neiban. Neiban aro thalai do neiban. Tana mesire niya neiban. Tana chode niya neiban. Tana choye neiban me. Ta ubadidida. Dida sura chwene lutebeya. Dida sura chwene. Ubadi suragaro swelansiya kana ngababo. Swelansiya kana ngababo. Kanari ubiora. Yona kanari ubiora. Ubadi suraga yona kanari. Dida sura chwene. Ubadi dida sura kana ngaba chwenchane lutebeya. Ta sura dahave. Tidranina taha niluwe. Tidranina taha. Tidranina sura tranagong domane taha sura aduragwa. Tiniyama taga lewe taha ve aduragwa ve. Ta sura taha. Taha sura bale aduragwa. Pane aduragwa le mi ubadi sura kana yonan kana ne. Taha ubadi sura yonan kana ne aduragwa. Dita chwenchane. Yonan kana chwenjan mune aduragwa pshite lutebe yare. Kana ngawa chwene lutebe yare. Kana ngawa chwenjan shire. Kana ngawa chwenjan shire lutebe yare. Kana ngawa chwenjan shire. Chwenjan mune dagwa pshite. Ta sura taha aduragwa. Ubadi sura kanda. Taha ubadi sura kana ne dagwa. Dita sura chwenjana. Taha ubadi dita kana ngawa chwen chan hune dhagwa pshite kana ngawa chwen chan ne lutebe ya. Kana ngawa chwen chan ni dhire. Neibana ya dwara di kana ngawa iya chwen chan ni dhire. Si ni dhire kana ngawa iya madi di vure. Kana yi mabye si di vure. Neibana ya dwara bide dhavi malo kana ngawa chwen chan ni dhire. Kana ngawa yi madi saundi bene. Neiban ya dwara are. Madhigin ya re neiban lo dilu debe ya. Madhigin neiban ya dwara are. Neiban ro ya dwara bhi dhamma lo luar madhi devu re. Every neiban mabhiu devu bo. Ta salu bhyo eno. Nale yon bhyo en madhi devu. Madhigin neiban ya dwara. Bhabhi lo neiban ya dwara le. Kili dhari chou nyein gwa lo. Tana sare kili dhari u peta na yon chen lai de kha ma re. Neiban ya dwara bhi re luar madhi devu re. Khana ngapa chuen ni di re re. Kanangawa chwenchan shini dhire re neibhano yao dhwabhi yire. Kiri dhari kongkhan dhwari dhwajao. Kiri dhari kong dhwabhi, tanale kong dhwabhi, kiri dhari kong nung kong dhwari dhu neibhano yao dhwabhi yire. Dhabi ma kanangawa ro chwenchan ni dhire. Neibhan yao dha kanangawa ro shini dhire. Eri lu miyo neibhan miyo gu, kanangawa a chwenchire neibhan miyo gu, ta upa di te da neibhan lulu kore. Anubadi dita neiban, na ubadi dita neiban, lutilu ribe ya. Na ubadi dita neiban. Sozoga, taha ubadi dita neiban. Kujaro, na ubadi dita neiban. Ubadi dita sura, ubadi sura kana, dita sura juena. Ubadi dita sura kana ajuen. Na sura ga meshira. Kana ajuenja meshiro ure, kana ngawa ajuenja meshiro ure. Yonan khanari mishiro ure. Nubari dita neiban ma yonan khanna achwenchan mishi ma neiban yao dwara. Ena ka palu le solution. Drogomya. Neiban yao dware bokuri. Paya yehanari. Pari neiban sanbi dware chenka ma miu ma. Pari neiban sanbi dware anita miu gu. Nubari dita neiban lukora. Pari neiban masangin li uro taubari dita neiban. Prinibhan masan nibu khana ngava juen shi ni dhire. Eh, prinibhan masan gen nibu tau bari dita nibhan. Prinibhan san bhi dhuare chenjaro anu bari dita nibhan khana ngava juen shi ro. Prinibhan masan gen gu tau bari dita nibhan lo kore. Prinibhan san bhi re chen ma anu bari dita nibhan lo kore. Khana ngāvā juen ni dhire chenka ma yāre neibhanga. Khana ngāvā shi ni dhire chenka ma yāre neibhanga. Tau bari dhita neibhanga. Khana ngāvā chou nyei dhuare chenka ma.
Kana ngāvā yī tī sōng kya sī tuāre chay mā yā nīre nībhā ngā nūbhādi tītā nībhā tīlu kōrā. Ero nībhā ha tāu bādi tītā nībhā yē nūbhādi tītā nībhā yē sōpīro nībhā namyōshīre yōnā khanāri sī nīre chay mā yā re nībhā yē yōnā khanāri chau sōng kya sī tuāre chay kā mā kwaelō nīsā yā tuāre chay kā mā pri nībhā sān tuāre chay kā mā yā re nībhā yōgā nūbhādi tītā Nibbana lo dilo kho re era nibbana ye pya lu yin ga lo a di na ba lo ti yin to lo pi saung ma le nibbana so ra ti ya me ta ubadi tita ye anu badi tita ye ti ya me tha so yin to lo li long lao twa bi nibbana nibbana ne pyo pyo ni da ba pyo da le ni ye wa na ye be wa na so ra ta na ni so ra ga lo thwet myauk twa da ni wa na so ra ta na ma thwet myauk twa da ta na ga ni lut myauk twa da o nibbana lo kho re ta na lut de chin a nibbana ya de chin me Tana lega lute chien, nipan yare chien me. Tana kaine dain louni yare chien di, nipan jo bi nire chien me, nipan jo kai ni da, nipan ne ngane uza kwe nire chien ha, tana kaine dain louni yare chien me. Tana kaine dain louni yare chien di, nipan ne uza kwe ni da be. Tana u dolan nine chien, birmati yari na yu nire chien, tana u dolan thara. Tari chide, the miri chide, tari the miri ne, kua, sangshao niyare, sivao sari sangshao niyare, the mi tari sangshao niyare, era tana kaine dain lo niyara. Ha tana kaine dain lo nai muhi dina yuwa garo maruwa. Birmari tuao me, mepshin chide ni nenga, birma dina tema, di chenga ro, bia makha muhi sora, tana o dola na, tana chom chika lo gen ni re chay. Birma dina tema ni re chay, di tana chom chika lo gen ni re chay. Era Udragomia Nale on Pioya in Terenga, Nepan Lu Pioru Yare, Loga, Nepan Luro, Yogong Pio Nine, Sabi Mamishibi Melu Nale on Pio Mesuino, Yogong Mare, Pioru Yavare. Tanalega Ludeci and Nepan Yare Chime. Tanakaine and Luni, the Mia Nepan and Uzagwa Nide Chime. The Yari Manire Chindi, Tanalega Luni Rabe. Tanari Bu, Dilari Sounding, Bavanari Boa Era, Tanalega Ludecinibe. Tali ne pyo, tamili ne pyo, zini khenboni ne pyo, zivao zali ne pyo, era. Tana khai ne dain lo ni yara, tana ga. Tali suhin le chiya, vyami tamili suhin le chiya, vyami zini di khenboni chiya, vyami makhoye makhwanayim chiya, vyami du nge lai, ku nge lai, era. Tana chong khan ni re lu khobare. Era nebhane uza kwe ni re chima be. Eee akulu, uta nai ne miya. Tanaari pyo tila re samthai, bhavanari poa. Virma dena nite, virma sabiri lila nire chindi, tana chompshika loge nire chay, ijan nire chay, tana lega lo nire chimshide, era nye imu ya nire chimshibare. E daido, ta ni wana kalare ne pansura, ni wana ne pana dilupshidware, tara sikan ya, ne pana dilupshidwara, ni sura garo. Lumyao dwara, tramyao dwara, wana suraga, tena, ni wana sura, tenaga, lumyao dwara, tenaga, tramyao dwara, wu, neipan lo kore, tena mishi, neipan me, tena lema lo dwara, neipan me, tena lega luin, neipan yaubi. Neipan biaga, tau badi di da neipan, nu badi di da neipan, subira, nam yoshi, kanangawa yi shini zema, neipan yao dwain, tau badi di da neipan. Ikanangawai let the song be a seed, a chain ma. Eri, Kanangawai sin it on a yard and neighbor and the Kanangawai be a seed what I change out or error, and nobody did a neighbor no call it. Kanangawa chose only a chain kama. Yashi tare neighbor go, and nobody did that neighbor, did you call it? Agara bida abjan donyada neighbor, animada neighbor, abinida neighbor who, though mu seed, donyada neighbor, animada neighbor. Abhanihita neipan dhomyo. Dima dao bari dena neipan sura. Dragamya, shimpya dhara, sozoa tai mawe. Upadana diya atho chinyao, yogi danta nai. Rahadame si. Shibola ya, yin rahadame pshin. Kirita alongu beta bido ka. Lukhana sena kirita alongu chonyin dwa yi. Todo lupshi yin. Nanyo diya miya. Satin poesi jima sayu, semabia, and yepshibo nido. We be name kandani, kamaza yohudo, lukana go, terra jinjan ge e.
Todo Gilidaro Chong Yin Bi now, Junjan Gedo, Wibena Mekana, Gamaza, Yopchen, Madado, Nibang, without Bari did a Nibang Koi, Soso Zin Shemida. Wibena Mekana, Gamaza Yulu Bio in Shoni Masolu Drogomia, Yonan Kana Lupio later. Edo, Dudubabe, Yonan Kana Yonan Kana, Junjan Gedo, Yonan Kana, Jim Madado, Nibang, Gilidari Chong Yin Bi now, Junjan Gedo. Yonan canapian madado neighbangu Yonan cana juinjan do neighbangu, nobody did a neighbang or call it. Nobody did a neighbang, so Yahana Pi, we bring even Sambino, Kiridaruma, juinjan gay do, we been a mecana, Kamazayumia, Messi do, neighbangu, nobody did a neighbang or call it. Canari Majuino, Canariba Messiro, Elo, bring even Sambino bangu. Nobody did a neighbor, little cora. Don't you da neighbor? Don't you dasura? Can say day, little yard. Don't you dasura? Can say day. Pari can say dale. Raga, doda, moharu, ayumu mugule, makanya. Raga, doda, moharu, nele, machine, toja, neighbor, raga, doda, moharu, ne, tegua. Yo. Nankana, yukana, udo, denkara, alo, can say e. Yonan den kararuma kinsaita, raga doda or gilida, raga doda, ohani de guare. Ero kilidariani kinsaita, yonan canalu kore den kara diari kinsaita. Ero yonan cana kinsaita gore, tonya dalu kora. Raga doda, moha yi ayum, yumugule makanya, adoda moha yam yumule makanya, radoda moharunele machimu. Rada Mohari Namishim, Rada Mohari Mepshibulu Surabo. Hello, Machine Dreja, Rada Mohari, Mepshidore Dreja, Rada Mohari Kinsay Dware Dreja, Nebandi Rada Mohani, Yonan Kanado, then Kanadia, Alo Kinsay, E, Say Do, E, Todo Kinsay Doja, Donyadalu Kore. Yonan Kanadi, Chongye Yodin Dwara, Kinsay Dwara. Rada Moha. Sure Kili Dari, Kinsei Dwara Gule, Donyada, Yonan Kanari, Kinsei Dwarale, Donyadabe. Tenkara Diari, Kinsei Dwara, Donyada Lukore, Era Donyada Niban. Tenkara Diari, Kongensei Dwara. Yonan Kanari, Mishiro, Yokanari, Nankanari, Chonyin, Yodin Dwabi, Tenkara Diari, Alo, Kinsei Dwabi, Era Donyada Niban Lukore. Kili Dari Le, Can say de Yon Nanile can say de Erilu Yodian and Diari Sini, she the Wobby the Wari Sime, Yonan Kanarwe, she the Wobby the Wari, Cho So Dwara, can say Dwara, Donyada Niba Animata Niba and a Drogomia Mata, Animata Niba Niba Nira Roda Moha Hudo, Amadamaji, Animata Zra, Amada Alonso Dodinkara, Madamaji Tujo, Animata Niba and call ye. Amada Zora, Bonda and Tang Ubiora Nakana di Bonda and Mahodole, Duduwa, Shendwebji Yokana di Galazi, Chinian Bonsu, Dwegali, Bonda and Yumubjin, Chiboya Neighbor Matuga, Duduwa, Shendwebji, Chin and Bonda and Yumubishi Bohan and Mamishi Neighbor Ma, Bellu Bones and Yilu Biolu Miao Bellu Bohan and Mate Bellu Adwenta and Tanu Biolu Miao Neighbor Ma, Adwenta and Tan Bohani, Bohan and Made him see wood. Bonan be my ilem ho, but it be, and I'm you ilem ho. A song yon ilem ho, neighborhood. Tandiduka live, and ye e, and ye e, and ye ain't a galive. Never had the Waha Kili da Abu Miri, Chopiro, and ye nira, e nira, neighbor no corral. Neighbor should be Rubaros or Raga, Denza, Biora, the girl, neighborhood, and should be ilem ho, Muro ilem ho, Nano ilem ho, wood. Bohan and Mamie, she would a neighbor. At our animated neighbor, no call. At all, Adwenda and Bohan and Mamie, she would a neighbor. Neighbor, Alonila, Viaila, Song Yila, Vaila, Nano Ila, Eila, Kanganya Ila, Damuri, Bohan and Mady, Loma, she would at our animated neighbor, Dilukora. E animated neighbor. Abanida, neighbor. Abanida, sir. Benidi. Benihida, pa,
အဲ့တော့ဒီနေရာမှာဒါဘာပြောအားလုံးကိုချုပ်ပြောလို့မယ်ဆိုလို့ရှိရင်ပနိဗ္ဗူဒာအဲ့တော့အာယုန်တခုနိုင်တဲ့ရှိရှုထားခြင်းအနဲ့တောင်းတခြင်းအနဲ့ကိုဟောဤတဲ့ပဏိဒဆိုတာတောင်းတတယ်လို့အဓိပ္ပာယ်ရတယ်နိဗ္ဗာန်မှာထိုးထိုးအာယုန်တခု၌ရှိရှုထားတတ်သောယာဒောဒမောဟလည်းမောဟတရားလည်းမရှိအာယုန်၌တောင်းတတတ်သောတဏှာလည်းမရှိထို့ကြောင့်အပနိဟိတနိဗ္ဗာန်ခေါ်ဤတောင်းတရတဲ့သဘောတရားတွေမရှိတော့လို့အပနိဟိတနိဗ္ဗာန်နိဗ္ဗာန်မှာတောင်းတခြင်းမရှိတော့တဏှာမရှိတော့မတောင်းတတော့ဘူးလောကလူသားတွေတောင်းတယ်ဆိုတော့မရှိလို့လေတဏှာရှိလို့တောင်းတာအဲတော့တောင်းတမှုတွေလုံးဝမရှိတော့တာကိုနိဗ္ဗာန်လို့ခေါ်တယ်တဲ့အဲ့ဒါအပနိဟိတနိဗ္ဗာန်ဒီလိုပြောတာအဲတော့နိဗ္ဗာန်ရဲ့ဂုဏ်ရည်တွေကတော့အများကြီးရှိတာဒီနေ့မှနည်းနည်းလေးထုတ်ထားတယ်ဣစုတစုတ္တိရွေလျောသိရခြင်းမရှိဘူးလေစုတ္တိဆိုတာကတော့စုတ္တစုတ္တိဆိုတာသိတယ်ရွေလျောတယ်လို့အဓိပ္ပာယ်ရတယ်။စာလိုပြောရင်ရွေလျောတယ်မြန်မာလိုပြောရင်သိတယ်လို့ခေါ်တာ။စုတ္တစုတ္တိဆိုတာအတူတူပဲရွေလျောတယ်ဒီမှာအစုတ္တဆိုတာအစုတ္တိရွေလျောခြင်းသိခြင်းမရှိဘူးလို့အဓိပ္ပာယ်ရတယ်။နိဗ္ဗာန်ရောက်တော့မသိတော့ဘူး။အဲ့တော့မသိခြင်းနောက်ထပ်တရားချင်းဒုက္ခကလွတ်ချင်တယ်ဆိုရင်ဒီလိုတရားတဲ့ဒုက္ခကငါမကြုံရင်တော့ဘူးဆိုရင်နိဗ္ဗာန်မြင်မြင်ရအောင်လို့နိဗ္ဗာန်မရောက်သေးသမျှတော့တရားအောင်မှာပဲမတည်ကျင်တဲ့တရားအောင်မှာပဲအစ္ဆန္ဒာသုတိဟုဆိုတော့အဆုံးပိုင်းခြားကိုလွန်ပြီးချင်းတည်ခြင်းဆိုတဲ့သဘောတရားကိုကြော်လွန်သွားပြီသုတိဟုဆိုတော့အဆုံးပိုင်းခြားကိုလွန်ပြီးဖြစ်ချင်းသုတိကိုကြော်လွန်သွားပြီသုတိသဘောကိုကြော်လွန်သွားပြီသုတိမရှိတော့ဘူးလေသုတိမရှိတာလဲနိဗ္ဗာန်ပဲတေဆုံးခြင်းမရှိတာနိဗ္ဗာန်အဲ့ဒီတေဆုံးခြင်းတဘောကိုကြော်လွန်သွားတာလဲဒါနိဗ္ဗာန်ရဲ့ဂုံကြီးဂုံသွေးတွေပေါ့ဂုံကြီးဂုံအကြီးသွေးတွေအသင်္ခတာတဲ့နိဗ္ဗာန်ကိုကံစေဥဒ္ဓအာဟာရတိဟုသောအကြောင်းတရား၄ပါးတို့ပေါင်းစု၍မပြတ်ပြုပြင်အမပြုမပြုပြင်အမပြုပြင်နိုင်ခြင်းကံစေဥဒ္ဓအာဟာရတို့အာဟာရလို့ခေါ်တဲ့အကြောင်းတရား၄ပါးကမပြုပြင်နိုင်ခြင်းနဲ့မပြုပြင်အပ်ခြင်းမပြုပြင်နိုင်ခြင်းနဲ့ပြုပြင်လို့မရတဲ့အတွက်ကြောင့်ပြုပြင်เสียပြုပြင်လို့မရနိုင်တဲ့အတွက်ကြောင့်အသင်္ခတသင်္ခတဆိုတာကပြုပြင်ရတာနိဗ္ဗာန်မှာပြုပြင်လို့မရတော့ဘူးကံကြောင့်လည်းမဖြစ်ဘူးစိတ်ကြောင့်ဥဒ္ဓကြောင့်အာဟာရကြောင့်အရာဒီကြောင့်အဲ့ဒါတွေနဲ့ပြုပြင်လို့မရတဲ့ဥစ္စာကိုမရတဲ့သဘောတရားကိုနိဗ္ဗာန်အသင်္ခတပြုပြင်မပြုပြင်နိုင်ခြင်းဆိုတဲ့သဘောတရားကိုအသင်္ခတလို့ခေါ်တာဣစုတာဣစန္တာအသင်္ခတနိဗ္ဗာန်ရဲ့ဂုံကြီးဂုံကြီးဂုံသွေးတွေပေါ့အသင်္ခတမပြုတ်ပြင်အပ်ဘူးဣစုတာမစုတ္တိမစုတ္တိခြင်းမရွေလျောခြင်းဆိုတဲ့သဘောဣစန္တာသုတိဟုဆိုတော့အဆုံးပိုင်းခြားကိုလွန်ပြေးခြင်းအသင်္ခတမပြုတ်ပြင်အပ်ခြင်းအနုတ္တရာမိမိထက်သာလွန်မြင့်မြတ်သောတရားမရှိခြင်းနဲ့နိဗ္ဗာန်ထက်သာလွန်မြင့်မြတ်တဲ့တရားမရှိတော့ဘူးအနုတ္တရာအနုတ္တရာပဲတဲ့နိဗ္ဗာန်နိဗ္ဗာန်ထက်သာလွန်မြင့်မြတ်တဲ့တရားဆိုတာမရှိနိုင်တော့ဘူးတဲ့နိဗ္ဗာန်ဟာအမျက်ဆုံးချမ်းသာပဲဗဒ္ဓဆိုတာနိဗ္ဗာန်သည်ရောက်သင့်ရောက်ရန်လျောကံသိမ့်မြတ်ထင်ရှားရှိသောဓာတ်တစ်မျိုးပဲဆိုတာလေးဒါနိဗ္ဗာန်ရဲ့ဂုံကြီးဂုံသွေးနိဗ္ဗာန်ရဲ့ဂုံပုတ်ကိုအကျဉ်းချုပ်ပြီးတော့တော်ကောင်းများကိုအခုပြောပြပေးတာဂုံနိဗ္ဗာန်ရဲ့ဂုံပုတ်တွေကိုဖော်ထုတ်ပြပေးတာဖြစ်တယ်အဲ့တော့နိဗ္ဗာန်ရဲ့ဂုံပုတ်တွေကတော့အများကြီးရှိသေးတယ်အဲ့တော့ဒါကတော့အချင်းချုပ်ပြီးတော့တော်ကောင်းများကိုပြောပြရခြင်းဖြစ်တယ်။အဲ့ဒါနိဗ္ဗာန်ဆိုတာလေးကိုနည်းနည်းလေးခန့်မှန်းပြီးတော့သိအောင်ဆိုပြီးတော့ပြောပြတာဖြစ်တယ်။ဣစုတဆိုတာအစုတိပဲ။စုတိဆိုတာကတော့ရွေလျောတယ်။ရွေလျောတယ်ဆိုတာစာလို့ပြောတာမြန်မာလိုတော့တည်တယ်လို့အဓိပ္ပာယ်ရတယ်။အဲ့တော့အစုတိဆိုတော့မတည်ခြင်းဆိုတဲ့သဘောတရား။နိဗ္ဗာန်ဆိုတာနိဗ္ဗာန်ရောက်မတည်တော့ဘူး။ဒီလိုဖြစ်သွားတယ်အဲဣစ္ဆန္ဒဆိုတာအဲ့ဒီတည်ခြင်းတည်ခြင်းကိုကြော်လွန်သွားပြီဣစ္ဆန္ဒဆိုတာတည်ခြင်းသဘောကိုကြော်လွန်သွားပြီတဲ့နိဗ္ဗာန်ရဲ့ခုံပုတ်ကဣစ္ဆန္ဒဆိုတာတည်ခြင်းသဘောကိုကြော်လွန်သွားပြီအဲ့ဒါနိဗ္ဗာန်ရဲ့ခုံပုတ်တွေပဲအဲ့တော့အသင်္ခတဆိုတာပြုပြင်လို့မရနိုင်ဘူးတဲ့နိဗ္ဗာန်ပြုပြင်ရမယ့်တရားမဟုတ်ဘူးနိဗ္ဗာန်မှာပြုပြင်လို့မရတော့ဘူးပြုပြင်မှုသဘောတရားတွေမရှိတော့ဘူးကံကပြုပြင်လို့လည်းမရဘူးစိတ်ကပြုပြင်လို့လည်းမရဘူးဥဒုကြောင့်လည်းမဖြစ်ဘူးကံစိတ်ဥဒုအာဟာရအ
အဲ့တော့အဒီကြောင့်တရား၄ပါးကြောင့်လုံးဝမဖြစ်ဘူးတဲ့အဲ့ဒါတွေနဲ့မဆိုင်တော့ဘူးအဲ့ဒါတွေကြော်လွန်သွားပြီ။ကံကြောင့်လည်းမပြောင်းလဲဘူး။စိတ်ကြောင့်လည်းမပြောင်းလဲဘူး။ဥဒ္ဓကြောင့်အာဟာရကြောင့်အဲ့တော့ဒီကြောင့်တရား၄ပါးတို့ကြောင့်မဖြစ်တော့ဘူးတဲ့ဘာမှမဆိုင်တော့ဘူး။နိဗ္ဗာန်ငြိမ့်အေးတက်ကလေးအငြိမ့်တက်ကလေးအေးတက်ကလေးတစ်ခုပဲရှိတော့တယ်။အဲ့ဒါနိဗ္ဗာန်ရဲ့သဘောတရားတွေဖြစ်ပါတယ်။အဲ့တော့နိဗ္ဗာန်မှာတော့စိတ်လေးတောက်လို့မရပါဘူး။မနေ့ကကမာကြီးကတော့ရှင်မြနိဗ္ဗာန်ရောက်ရင်စိတ်လေးတောက်လို့ရမလားဗျာဆိုတာ။အဲ့တော့ပြောင်းမှုပဲကြီးခဲပြီးတော့မေးတယ်ဒီကမာကြီးလို့အဲ့တော့ရှင်ဘုရားနိဗ္ဗာန်စိတ်လေးကိုတောက်လို့ရရင်လားဖေရဆိုတာမျိုးဖြစ်နေအဲ့တော့အဲ့လိုကြီးမဟုတ်ပါဘူးနိဗ္ဗာန်ရဲ့သဘောတရားဟာအငြိမ့်တက်ကလေးဘာဖြစ်လို့ငြိမ့်သွားတာလဲကိလေသာအပူတွေမရှိတော့လို့ငြိမ့်သွားတာကိလေသာအပူတွေရှိရင်မငြိမ့်အေးဘူးတဲ့ကိလေသာအပူမီးတွေငြိမ့်ပြီးတော့အေးသွားတဲ့သဘောတရားလေးဟာနိဗ္ဗာန်မှာပဲဘုံနှံဗိမာန်ကြီးလေမဟုတ်ပါဘူးငြိမ့်ဤတဲ့သဘောတရားလေးကိုနိဗ္ဗာန်လို့ခေါ်ပါတယ်။ဒါကြောင့်ဒီနေ့ဒါဆိုလို့ရှိရင်နိဗ္ဗာန်နဲ့ပတ်သက်ပြီးတော့ဒီလောက်ပဲသတော်ကောင်းများဒါဏီကုံချုပ်တော်မှာဖြစ်ပါတယ်။မနေ့ဖန်မှာရုပ်ပိုင်းအစကနေပြီးတော့အဲနည်းနည်းလေးပြန်ပြီးတော့နှွေးတဲ့သဘောတရားသဘောနဲ့ရုပ်ပိုင်းကိုပြန်ပြီးတော့မနေ့ဖန်ပြောပြပေးပါမယ်။အဲ့တော့ဒါနိဗ္ဗာန်ထိရောက်သွားပြီဆိုတော့ဒီလောက်ဆိုရင်သတော်ကောင်းများနိဗ္ဗာန်ရောက်မှာတော့ဘာမှမလိုတော့ဘူးနော်။အဲ့တော့နိဗ္ဗာန်ရောက်သွားပြီဆိုတော့ပြည့်စုံသွားပြီဖြစ်တယ်။အဲ့တော့ရုပ်ပိုင်းလေးကိုမနက်ဖြန်ကျမှရုပ်ပိုင်းလေးတွေကိုနည်းနည်းပြန်ပြီးတော့နှွေးတဲ့အနေအချင်းပြန်ပြီးလေ့လာကြရအောင်ရုပ်ပိုင်းပြီးတော့မှသမုတ်စည်းပိုင်းဆက်သွားရင်ဒါကတော့တရားထုတ်တဲ့ယောဂီတော်စင်တွေအတွက်အကျိုးများတဲ့အပိုင်းလေးကြီးပဲကျန်တော့တယ်သမုတ်စည်းရောပစ္စည်းရောကမ္မထံရောအဲ့ဒါတွေကတရားအထုတ်မဲ့ယောဂီတော်စင်တွေအတွက်တော့မဖြစ်မနေကိုမတက်ချင်လဲတက်မလိလာခြင်းလဲလိလာရမယ့်အပိုင်းတွေရောက်လာပြီဖြစ်ပါတယ်။အဲတော့တကယ်ကိုအရေးကြီးတဲ့အပိုင်းတွေတရားထုတ်မဲ့ယောဂီတော်စင်တွေအတွက်တော့ဒီယုတ်ပိုင်းကနေနောက်ပိုင်းဟာအကုန်လုံးအရေးကြီးလာပြီ။စိတ်စေတသိက်ယုတ်နိဗ္ဗာန်ဓာရီဟာတရားထုတ်တဲ့ယောဂီတော်စင်တွေအတွက်တော်တော်ကိုလိလာရမယ့်အကြောင်းတရားတွေဖြစ်ပါတယ်။ဒါကြောင့်ကဲအချိန်လဲကြော်သွားပြီဖြစ်တယ်။အားလုံးကိုယ်လဲကျမ်းမှာစိတ်လဲချမ်းသာစွာဖြင့်ဘိမတိယမခကောင်းကျိုးလိုရင်းဆန္ဒတွေတလုံးတဝပြည့်စုံနိုင်ကြတဲ့ပုဂ္ဂိုလ်ဓုပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအားလုံးသာဓုခေါ်တော်ကြပါစို့